ဒါတော့ပတ်ဝန်းရဲ့အဆက်ပေါ့ပတ်ဝန်းရဲ့နောက်ဆုံးပိုင်းမှာအမဲရောင်ဆက်နေအမဲရောင်ဘလူးဆက်မလဲဆိုရပြောနေတော့မှဗီဒီယိုပြီးသွားတဲ့အတိုင်းအမဲရောင်ဘလူးဆက်မလဲဆိုတာပြန်ပြောကြအောင်မယ်ဒီမှာရှိရဲ့ရောင်လေးကိုရောလိုက်ပါဒီမှာရှိရဲ့ရောင်လေးကိုရောပါမယ်အဝါအနီတို့ရောပါမယ်မွေပါမွေကြာပြီဒါဆိုရင်တော့ကျွန်တော်အမဲရောင်ရရှိလို့တော့ပါပြီနောက်လိုက်တရားတော့ခံရဝယ်ဖြစ်ပါတယ်ခံရအောင်တော့အနီနဲ့အပြန်နဲ့ရောပြီးတော့ဆက်လို့ရပါတယ်ကျွန်တော်ပြပါမယ်အပြအနီဆက်ပါမယ်နီဒါဆိုရင်တော့ခံရအောင်ရရှိလို့တော့ပါပြီအားလုံးပဲတက်တာပါ